Hello everyone မင်္ဂလာပါ Gaming Queen ရဲ့ vlog ကနေကြိုဆိုပါရစေဒီနေ့ကျွန်တော် unboxing တစ်ခုလုပ်ပြမယ်အဲ့ဒါကဘာလဲဆိုတော့ gamer တွေအရန်ကြိုက်မဲ့ပစ္စည်းပေါ့နော် gamer တွေစိတ်လှုပ်ရှားနေတဲ့ပစ္စည်းအဲ့ဒီပစ္စည်းရပြီးကြတဲ့ကကျွန်တော်က unboxing တော့မလုပ်ဖြစ်ဘူး unboxing မလုပ်ဘဲနဲ့အဲ့ဒီပစ္စည်းနဲ့ကလိနေတာပေါ့နော်ပြီးတော့အိမ်မှာလဲဆော့တယ်အပြင်သွားလို့ရှိရင်တော့မှကားပေါ်မှာအဲ့ဒါနဲ့ထိုင်ဆော့နေတာဆိုတော့ live နဲ့လုပ်ပြီးွားပြီဆိုတော့သိကြမယ်တင်နဲ့ဘာဖြစ်မလဲဆိုတာ Yes ROG Ally ဒီနေ့ ROG Ally ကိုကျွန်တော် unboxing လုပ်မယ်ပြီးရင်အထက်က detail လေးတွေကိုပေါ့နော်ကျွန်တော်ပြောပြဖို့ကြံခဲ့တဲ့ detail လေးတွေကိုဒီမှာထပ်ပြီးတော့ကျွန်တော်ပြပေးမယ်ဘာတွေပါလဲပြီးတော့အနိက detail လေးတွေကိုကျွန်တော်ပြပေးမယ်ပြီးရင် game တွေကိုစမ်းကြတာပေါ့ benchmark တွေလုပ်ကြတာပေါ့ဆိုတော့ okay unboxing အဆုံးဆက်လုပ်လိုက်ကြရအောင်ဆိုတော့ကျွန်တော်တို့ဘူးကွန်ကိုဖွင့်လိုက်မယ်ဒီမှာဘူးကွန်ဖွင့်လိုက်တာလည်းဒီမှာ unit ကိုတွေ့ရမယ်ဒီမှာ unit လေးအဲ့ဒါကိုအဖုံးလေးလှန်ဆွဲထုတ်လိုက်ဒါဒီမှာကျွန်တော်ရဲ့ ROG Ally ခဏလေးပေးထားလိုက်မယ်အထဲမှာဘာတွေပါမလဲဆက်ပြီးတော့ကြည့်လိုက်ကြရအောင်သူ့ charging သွင်းမဲ့ charging adapter အဲ့ဒါပါမယ်ပြီးရင်ဒီဘက်အတွင်းထဲမှာ manual ဆောက်ပေါ့နော်ထုံးစံတိုင်းအဲ့ဒီနှစ်ခုပါမယ် okay ပြီးတော့ဘာပါအောင်မလဲဆိုတော့ဘူးကွန်ရဲ့အနောက်မှာဒီမှာပြည့်ဝက်လေးတစ်ခုထည့်ပေးထားတယ်ဘာလေးဖြစ်မလဲဒီမှာ ROG ဒီဇိတ်လေးနဲ့အဲ့ဒါကကျွန်တော်တို့ဒီ unit လေးကိုပေါ့နော် ROG Ally ကိုကျွန်တော်တို့ charging သွင်းတာပဲဖြစ်ဖြစ်ဒါမှမဟုတ်ရုပ်ရှင်တွေပါညာထိုင်ကြည့်ကျင်တာပဲဖြစ်အဲ့ဒီချိန်မှာဒီနားလေးမှာထည့်ထားပြီးတော့ docking ပေါ့နော် docking လေးလုပ်ထားလို့ရတဲ့ဟာလေးအဲ့ထဲမှာ ROG ဆိုတာလေးကိုဖောင်းကြွစလုံးလေးနဲ့ပါတယ်ဆိုတော့ ROG ကဘာလဲ ROG က Asus ကနေထုတ်တဲ့ gaming series တွေပေါ့နော် gamer တွေ share ကြိုက်တဲ့ gaming series တွေအကုန်လုံးကတော့ ROG နဲ့သွားတာသူ့ရဲ့အရှိက Republic of Gamers gamer အစုဝေးဒါမှမဟုတ် gamer တွေစုထားတဲ့တိုင်းပြည်ပေါ့okay ဆိုတော့ပြီးပြီဒါလေးကိုခဏထားမယ်ကျွန်တော်တို့ဒါကို detail လေးတစ်ချက်ကြည့်လိုက်ကြရအောင်ဒီမှာ unit ကအသစ်လေးဆိုတော့ plastic အနံ့လေးရှိသေးတယ် nice ဆိုတော့ first impression ကပထမဆုံးတွေ့မှာက display နဲ့ display တွေ့လိမ့်မယ်ပြီးသွားလို့ရှိရင်ခလုတ်တွေတွေ့မယ်အပေါ်မှာ power button ဘာညာတွေရှိတယ်ကျွန်တော်အဲ့ဒါလေးပြောပြမယ် okay ဆိုတော့ဒီဘက်ကိုအရင်ဆုံးကြည့်လိုက်ကြရအောင်ဒီဘက်မှာ ABXY ခလုတ်လေးပါမယ် menu button ပါတယ် armory crate button ပါတယ်ပြီးသွားလို့ရှိရင် stick ပါမယ် power ဖွင့်လိုက်လို့ရှိရင်အဲ့ဒီ stick က RGB မီးလေးနဲ့လဲလာလိမ့်မယ်ပြီးရင်အဲ့ဒီအပေါ်နားလေးမှာ mic အတွက်ပေါ့နော်အပေါက်လေးပါတယ်အောက်မှာ speaker ထွက်တဲ့အပေါက်လေးပါတယ်ဘယ်ဘက်မှာ view button ပါတယ်ပြီးသွားလို့ရှိရင် command center ပါတယ် command center ထဲမှာဘာပါလဲဆိုတော့ကျွန်တော်ပြန်ပြပေးမယ်အဲ့ဒါပြီးသွားလို့ရှိရင်ဘေးနားမှာ stick ပါမယ်ပြီးသွားလို့ရှိရင် button ပါမယ်ပေါ့နော် direction button လို့ခေါ်တယ်အဲ့ဒါပါမယ်ထုံးစံတိုင်းပဲအပေါ်မှာ mic ပါမယ်အောက်မှာ speaker ထွက်တဲ့ဟာလေးပါမယ်အပေါ်ဘက်မှာက power button ပါတယ် power button က fingerprint နဲ့တွဲထားပြီးသားဆိုတော့ကို device ကိုသူများကယူဖွင့်มาဘာညာတွေကြောက်စရာမလိုဘူးပြီးတော့ window based ဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့တစ်ခါဝင်တိုင်း password တွေ pin code တွေကိုရိုက်စရာမလို fingerprint နဲ့တန်းပြီးတော့ပွင့်တယ်အဲ့ဒီဘေးနားမှာ power LED ပါတယ် charging သွင်းရင်လင်းတဲ့ LED ပါတယ် volume plus minus ပေါ့နော် volume အတိုး short ပါတယ် USB-C ပါမယ် mobile interface ပါမယ်ပြီးရင် micro SD ပါမယ်ပြီးရင်ကျွန်တော် 3.5mm audio jack ပေါ့နော်နှစ်ချက်နဲ့နားထောင်ကြည့်လို့ရှိရင်အဲ့ဒါပါမယ်ခလုတ်ကြီးနှစ်ခုကဘာလဲဆိုတော့ညာဘက်မှာဆိုလို့ရှိရင် right bumper right trigger ဘယ်ဘက်မှာဆိုလို့ရှိရင် left bumper နဲ့ left trigger အဲ့ဒီခလုတ်တွေပါအောင်မယ်
ပြီးွားရင်အနောက်မှာ macro cloud နှစ်ခုပါတယ်သူကကွန်ပျူတာထဲမှာဆိုလို့ရှိရင် function key လိုမျိုး F1 F2 ပုံစံလိုမျိုးပေါ့နော်ဒီမှာလဲအဲ့ဒါနဲ့တွဲပြီးတော့သုံးလို့ရတယ်ဥပမာ macro နဲ့ A နဲ့တွဲနေတယ်ဆိုလို့ရှိရင် screenshot ယူပေးတယ် macro ဖိထားပြီးတော့ Y နေတယ်ဆိုလို့ရှိရင် screen record video ယူပေးတယ် Y ကိုနောက်တစ်ချက်ထိလိုက်လို့ရှိရင်အဲ့ဒီ video record ကရပ်သွားလိမ့်မယ်ဆိုတော့ power လေးတစ်ချက်ဖွင့်လိုက်ကြရအောင်ဒီမှာ power cloud လေးမှာ ROG logo လေးတက်လာပြီဒီမှာတက်လာပြီဆိုတော့ तू က window base controller ဖြစ်တယ်အဲ့ထဲမှာ window 11ကိုထည့်ထားပြီးသား display စဖွင့်လိုက်ပြီဆိုတော့ display ကိုကျွန်တော်တို့တွေးကြပြီ okay display က9လက်မ IPS Corning Gorilla Glass နဲ့ပါတယ်ဆိုတော့အထီးကိုက်အတွက်တော်ရုံသိစိတ်ပူစရာမလိုဘူးပေါ့နော်1080p ဖြစ်တယ် 4K ဘာညာမဟုတ်ဘူးဆိုပေမဲ့လည်းသူ့ဟာနဲ့သူကြည့်ရတာတော်တော်အဆင်ပြေတယ်ပေါ့နော်ကျွန်တော် game တွေလည်းတဝဆော့ပြီးပြီဆိုတော့ကြည့်ရတာတော့အဆင်ပြေတယ် sharpness တွေဘာညာတွေလည်းကောင်းတယ်ပြီးွားရင်120 Hz ထိရတယ်ဆိုတော့ game တွေကို frame မြင့်နဲ့ဆော့ကျင်တဲ့လူတွေအတွက်တော့အဆင်ပြေမယ်screen ကိုပြောလက်စနဲ့ဒါက touch screen touch လုပ်လို့ရတယ်သူထဲမှာ application တခုရှိတယ် Armory Crate အဲ့ဒါတော့ main application လို့ပြောရမှာပေါ့ဆိုတော့အဲ့ဒါကဒီဘက်ကခလုတ်လေးအဲ့ဒါနဲ့နှိပ်လိုက်လို့ရှိရင်ဒီထဲမှာကျွန်တော်တို့ install လုပ်ထားတဲ့ game တွေပေါ်လာလိမ့်မယ်ဘယ် service နဲ့ပဲ install လုပ်ထားတာ install လုပ်ထားတဲ့ game တွေက Armory Crate နှိပ်လိုက်တာနဲ့ game library ထဲမှာပေါ်လာလိမ့်မယ်ပေါ့နော်ဆိုတော့ game service ဆိုလို့ဒီထဲမှာ Steam Epic Ubisoft Connect ပြီးရင် Xbox Game Pass GOG အဲ့ဒါတွေပြင်တခြား game service တွေနဲ့ပါတခါတည်း run လို့ရတယ် Steam မှာ install လုပ်ပြီးသွားတာနဲ့ game library ထဲမှာသူကတန်းပြီးတော့ပေါ်တယ်ပေါ့နော်ဆိုတော့ပထမဆုံးဟာ game library ဟိုဝယ်တဲ့ထပ်ဝင်မယ်နောက်တစ်ခုက setting ကတော့ရှင်းပါတယ် setting ပေါ့နော်ဒီထဲမှာကျွန်တော်တို့ဒီ game pad ရဲ့ mode တွေပြင်လို့ရတယ် lightning အရောင်တွေပါညာဝင်ပြင်လို့ရတယ် audio တွေ wifi connection တွေပေါ့နော် command center မှာဘာပေါ်ခြင်းလဲဆိုတာကိုဒီမှာတခါတည်းချိန်လို့ရတယ်နောက်တစ်ခုက content ထဲမှာကျွန်တော်တို့ရဲ့ရိုက်ထားခဲ့တဲ့ screenshot တွေဘာညာတွေ content ထဲမှာဝင်ကြည့်လို့ရတယ် media library ရှိတယ်ပြီးရင် system ထဲမှာဒီ set ရဲ့ specification တွေကြည့်လို့ရတယ်ပေါ့နော်ကျွန်တော်လက်ထဲမှာရှိတဲ့အလုံးက Ryzen Z1 Extreme ဆိုတော့ official တင်သွင်းတဲ့အလုံးတွေအကုန်လုံးက Ryzen Z1 Extreme version နဲ့ဖြစ်သွားတယ်ပေါ့နော်specification ပြောလက်စားနဲ့ဆက်ပြောရမယ်ဆိုရင်အထဲမှာ memory က 16GB DDR5 ပါလိမ့်မယ်ပြီးသွားရင် 512 M.2 SSD ထည့်ထားရတယ်ပြီးတော့ official warranty က2နှစ်ပါလာလိမ့်မယ်ဘယ်ဘက်မှာဆိုရင် command center ဆိုတာရှိတယ်အဲ့ဒါက ROG Align ကိုအမြန်ထိန်းချုပ်ခြင်းလို့ရှိရင် command center မှာသွားပြီးတော့ဝင်လို့ရတယ်ဥပမာအဖြစ်ကျွန်တော်တို့ဘယ်မုံနဲ့ထားခြင်းလဲပေါ့နော် silent နဲ့ထားခြင်းလား turbo နဲ့ထားခြင်းလား performance နဲ့ထားခြင်းလားအဲ့ဒါတွေရဲ့ FPS frame တွေကို limit လုပ်တာတို့ keyboard တွေကိုဖော်တာတို့ပေါ့နော် desktop ကိုပြခိုင်းတာတို့အဲ့ဒါတွေကိုအမြန်လုပ်ခြင်းလို့ရှိရင် command center ထဲမှာသွားပြီးတော့ဝင်လို့ရတယ်ဆိုတော့ခုနပြောလက်စနဲ့မုတ်ကဒီထဲမှာ3မျိုးရှိတယ် silent mode ရယ် performance mode ရယ် turbo mode ရယ်ပေါ့နော် silent mode ကဘာလုပ်တာလဲဆိုတော့ကျွန်တော်တို့ web browsing တွေလုပ်မယ်ဒါမှမဟုတ် YouTube တွေကြည့်မယ်ဆိုရင်အသေးစားအပေါ့စား game ဟုတ်တဲ့ဟာတွေကို ROG Align နဲ့ run ခြင်းတယ်ဆိုလို့ရှိရင် silent mode နဲ့သွား battery က3နာရီလောက်ထိခံတယ်ဆိုပြီးတော့ပြောထားတယ်ကို3နဲ့လုံနေလို့ရှိရင်ဒီထက်လည်းပိုခံတယ်ပေါ့နော်နောက်တစ်ခုက performance mode က gain တွေကိုစ run လို့ရပြီဒါပေမဲ့ gain တွေ run မယ်ဆိုရင်တော့ frame 60လောက်မရောက်ဘူး gain တွေ run မယ်ဆိုလို့ရှိရင် turbo mode နဲ့သွားဆိုပြီးတော့ recommend လုပ်ထားတယ်
performance mode မှာဆိုလို့ရှိရင်တခဲကတနာရီခွဲလောက်ထိခံလိမ့်မယ်နောက်ဆုံးတစ်ခုက turbo mode နဲ့ဆိုလို့ရှိရင် AA gain တွေကိုကျွန်တော်တို့ share ချမ်း share ဖြုတ်လို့ရတယ်ကျွန်တော်က GTA 5ကို very high နဲ့ turbo နဲ့ဆော်လို့ရှိရင်60 fps ရတယ် performance နဲ့ဆိုလို့ရှိရင်45ဝန်းကျင်ပေါ့နော် turbo နဲ့ဆိုလို့ရှိရင်တော့60လောက်ထိတက်သွားတယ်တခုတော့ရှိတယ် turbo mode မှာ तू ကဒီ ROG Ally ကိုရှိရှိမြ performance အကုန်ညှစ်ထုတ်တဲ့အတွက်ကြောင့်မို့လို့တခဲကလည်းအကုန်မြန်လိမ့်မယ် turbo mode နဲ့ဆိုလို့ရှိရင်တခဲကတနာရီကြော်လောက်ပဲရလိမ့်မယ်တခဲကတနာရီကြော်လောက်ပဲရတာဆိုတော့ကျွန်တော်တို့မီးတစ်ခါပြက်4နာရီနှုံးနဲ့ဆိုရင်တော့တိတ်တော့အဆင်မပြေဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဂိမ်းမာတွေလေဂိမ်းတစ်ခုတည်းဝင်သွားလို့ရှိရင်တစ်ခါလေတစ်နာရီနှစ်နာရီဆိုတာဖောက်ကနေပျောက်သွားတတ်တာဟုတ်တယ်မလားဆိုတော့စောလို့ကားရုံပဲရှိသေးတယ်ဒီမှာချာခြင်းကုန်ပြီဆိုလို့ရှိရင်အဲ့ဒါတော့ကြီးသွားပြီတစ်နာရီပဲရတယ်ဆိုတော့တိတ်တော့စိတ်တော့မပြတ်ကြပါနဲ့ဦးအဲ့ဒါအေးဂိမ်းကြီးတွေကိုစောမှာပေါ့နော်ကျွန်တော်တို့သူ့ရဲ့ forum တစ်ခုထဲမှာဝင်ပြီးတော့ဖတ်ကြည့်ဖြစ်တယ်ဖတ်ကြည့်ပြတော့ 2D game ဒါမှမဟုတ် indie game တွေကို manual setting ချပြီးတော့ဝင်ဆော့မယ်ဆိုရင်3နာရီကြော်4နာရီထိသူဆွဲဆက်နိုင်ခဲ့တယ်ဆိုပြီးတော့ရေးထားတယ် Okay ပြောနေတာကြီးတော်တော်များသွားပြီ game တွေကိုတစ်ချက်စမ်းကြည့်ကြမယ် benchmark လေးတွေလုပ်ကြမယ်ပထမဆုံး GTA 5ကို performance mode နဲ့ benchmark လေးတွေ run ကြည့်မယ် very high setting နဲ့ performance mode နဲ့ performance mode မှာဆိုရင်တော့ frame က60ဝန်းကျင်တော့တိတ်မရောက်ဘူး30နဲ့40ကြားထဲမှာပြေးနေတခါလေး50လောက်ရောက်သွားတယ်ပေါ့နော် Okay turbo mode မှာ very high setting နဲ့ပဲထပ်ပြီးတော့စမ်းကြည့်ကြရအောင်ဒီမှာတော့အများအပြား50နီနီရယ်60ရယ်အဲ့လောက်ထိတော့ရောက်တယ်တခါလေ60နဲ့ကျော်သွားတယ်ဆိုတော့ performance နဲ့ turbo mode နဲ့ဆိုလို့ရှိရင်15 frame ဝန်းကျင်လောက်တော့ကွာတယ်ဒီထဲမှာ Assassin's Creed နဲ့တစ်ချက်လောက် benchmark run ကြည့်ကြရအောင်ဒါက performance mode နဲ့သွားမယ် setting တွေကတော့ medium မှာထားတယ်performance setting နဲ့ကဒီမှာဆိုလို့ရှိရင် frame က average က30လောက်ရတယ်ကျွန်တော်တို့ score က3561လောက်ရတယ် turbo mode နဲ့စမ်းကြည့်ကြရအောင် turbo mode ပြောင်းမယ်ဒီမှာ3561ရတယ် turbo နဲ့ဘယ်လောက်ရမလဲ okay turbo ကတော့ power ပိုသုံးတဲ့ mode ဆိုတော့ fps မှာတော့တီးတသားကြီးတက်လာတယ်ခုန3500ကျော်ရတဲ့အချိန်မှာ turbo mode မှာ9000ကျော်ဖြစ်သွားတယ်9096ဆိုတော့9100နီးနီးဖြစ်သွားတယ်ဒါတော့ Assassin's Creed ကို turbo နဲ့ performance မှာရှင်ပြီးတော့ benchmark လုပ်ထားတာပါ frame က42လောက်ရောက်သွားတယ်ခုန30ဝန်းကျင် Okay ကျွန်တော်တို့ game တစ်မျိုးလုံးနဲ့ benchmark လုပ်ပြီးသွားပြီ performance mode ရယ် turbo mode ရယ်ပေါ့နော်များသောအားဖြင့် performance mode နဲ့ turbo mode ကြားထဲမှာ15 frame လောက်ကွာသွားတယ် turbo mode ကကျတော့15 frame လောက်ပိုကောင်းတယ်ဒါပေမဲ့ခုနပြောခဲ့တဲ့အတိုင်းပဲတခဲကတော့တနာရီလောက်ပဲခံပါဆိုတော့ကိုဆော့မဲ့ game ပေါ်မူတည်ပြီးတော့တစ်ချက်လောက်တော့ချိန်ကြည့်ကြပါတော့ငါဆော့မဲ့ game ကအဲ့လောက်ထိ run စရာမလို turbo mode နဲ့ကျုံးစရာမလို performance နဲ့ဆိုလို့ရှိရင် battery life ကကြာပိုခံမယ်ပေါ့နော်Okay final thoughts final ကဘာရှိမလဲဆိုတော့ battery ကိုပဲပြောရမယ် battery က turbo mode နဲ့ပေါ့နော်မီးပြတ်နေတဲ့အချိန်ဆိုတော့ဒါမှမဟုတ်အပြင်သွားနေတဲ့အချိန် turbo mode နဲ့ဖြုတ်ပြီးသွားလို့ရှိရင်တနာရီပဲခံမယ်ဆိုတော့မီးတစ်ခါပြက်4နာရီလောက်နဲ့ကျင်လည်နေတဲ့ကျွန်တော်တို့ကတိတ်တော့အဆင်ပြေလာရယ်လို့တော့မဟုတ်ဘူးနောက်တစ်ခုကဘာရှိမလဲဆိုတော့ display မှာလက်ပွေရာတွေထင်ချန်တာတိတ်တော့မကြိုက်ဘူး touch screen မို့လို့ပေါ့နော်လက်နဲ့နှိပ်ရတာတွေရှိပေမဲ့လည်း
အဲ့လိုမျိုးကြီးလက်ပွေမကြံအောင်တကူကူနဲ့လှုပ်ထားနိုင်တယ်ဆိုရင်တော့မစိုးဘူးပေါ့နော်နောက်ဆုံးတစ်ခုကတော့ဈေးပေါ့ဈေးအားခွန်လေးကို USD နဲ့ဒီကွန်ပျူတာဆိုင်ကြီးတော်တော်များများမှာ official ဝယ်လို့ရပါတယ်official warranty 2 နှစ်ပါတယ်ပေါ့နော်ဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးများတင်ပါတယ်မှားစရာတစ်ခုရှိတယ်အဲ့ဒါကဒီဗီဒီယိုကို like နဲ့ share လေးလုပ်ခဲ့ပေးကြပါဦးပြီးတော့ကျွန်တော်ရဲ့ Facebook ကိုလည်း follow လေးလုပ်ပေးသွားခဲ့ကြပါလို့တခြားကတော့ဘာမှမရှိတော့ပါဘူး bye bye